အီဂျစ်နိုင်ငံကိုင်ရိုတက္ကသိုလ်အပြင်ဘက်မှာဗိုလ်ဒူနီကဘုန်းနှလုံးပေါက် क्वे ပြီးရဲယာရှိတယောက်ပါဝင်နှစ်ယောက်တေသုံးသွားတယ်လို့လုံခြုံရေးအရာရှိတွေကပြောပါရတယ်။အနည်းဆုံး၅ယောက်လဲဒဏ်ရာရတယ်လို့ပြောပါရတယ်။အီဂျစ်နိုင်ငံမှာပေါ်ပေါက်နေတဲ့စူပူအကြမ်းဖက်မှုတွေကနောက်ဆုံးသွေးထက်တန်ရမှုလည်းဖြစ်ပါရတယ်။တိုက်ခိုက်မှုဟာဘယ်သူလက်ချက်ဆိုတာကိုမသိရသေးပါဘူး။ဒါပေမဲ့ Islamic စစ်သေးကြတွေဟာ Islamic တမရမော်စီယာဒူကနေဖြုတ်ချခံရတဲ့ဇူလိုင်လကစလို့ဒီလိုတိုက်ခိုက်မှုတွေကိုဆက်လက်လုပ်နေကြတာပါ။ တိုက်ခိုက်မှုတွေကြောင့်မေလာသမရယူကောက်ပွဲအတွက်လည်းစိုးရိမ်စရာတွေဖြစ်နေပါတယ်အခုထိအလားတူတိုက်ခိုက်မှုတွေအတွင်းမှာသိဆုံးသူ900ကျော်ရှိသွားပြီးအများစုဟာစစ်သားနဲ့ရဲတပ်ဖွဲ့ဝင်တွေဖြစ်ပါတယ်ခင်ဗျာ